ကျန်တဲ့တကွာကြောက်လာကြတော့ဓမ္မမေစမြာလုံးမင်္ဂလာပါ၂၀၂၀ခုနှစ်ဩဂုတ်လ၁၀ရက်ဝိသုဒ္ဓိမတ္တမလန်ဝိပဿနာဘုရားရှင်ဦးဆောင်နာယကဘာသတ္တမသောတိကတ္တဆရာထောက်တာဦးဆုံးလူရဲ့နန္နကင်းသုံးဓမ္မတရားပေါ်ဖြစ်ပါတယ်တရားပေါ်စတင်ရတဲ့အတွက်ဓမ္မတန်ဗုဒ္ဓမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဘုံတော်ဂုံတော် ညာတော်သူကိုပူဇော်ကြတော်သောအပြင်နမောတတ္တဘဂဝါတော်အရဟတောဓမ္မတံဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတောဓမ္မတံဗုဒ္ဓတ္တ Namo Tathā Bhagavato Arahato Dhamma Dhammo Tathā. Ni se ye shila nathana sete no myeswa bhaya ye taya ri ya ဘာအတွက်လဲဆိုတော့ခုနမောတတယွတ်လိုက်လို့ပဲပေါ့နော်ဘဂဝါဂုံဆိုရက်ကျွန်တော်အထက်မှာတမာရီတီချီမှုတွေရှိလာအဲ့တော့တီချီမှုဆိုတာဘယ်မှာတီချီတာလဲဆိုတော့မနှောမှာပေါ့နော်မနှောမှာတမာရီအင်ဂျီရှိရတမာရီအင်ဂျီဆိုတာစကားပြောလိုက်တည်းကဒီစကားရဲ့အတန်တစ်ခုမှာငြိမ်သက်မှုတီချီမှု အေးကျမ်းမှုကပါလာတယ်အဲ့တော့တမာရီရှိမရှိဆိုတာကဒီအတန်တစ်ခုကိုနားထောင်လိုက်တာနဲ့သိနိုင်တယ်ပေါ့နော်ဘာပြုလို့လဲဆိုတော့မနောကလာတာမနောကလာလို့ရှိရင်အတန်ရဲ့ပြာရခတ်မှုကိုစိတ်ကမငြိမ်သက်မှုဆိုရင်ဒီအတန်မှာချက်ချင်းပေါ်ကိုစိတ်မှာတည်ငြိမ်မနေဘူးဆိုလဲဒီအတန်ကသိတာတယ်အတန်မှာလေးလေးနက်နက်တည်တည်ငြိမ်ငြိမ်ပေါ့နော်ရှိတယ်ဆိုရင်ဒါမနောမှာ သမားရိအင်ရီလေးတွေရှိနေတယ်အဲ့တော့ကိုယ့်အတန်ကိုကိုယ်သတိထားတဲ့တရားစွာဝေးမှုကိုယ်စကားပြောတဲ့အခါမှာကိုယ့်အတန်ကိုယ်စိတ်ကိုကြည့်တဲ့အခါမှာအဓိကကဒီအတန်ကကိုမြင်တာတယ်သူများပြောလင်လဲကိုယ်ကြားနိုင်အဲ့ဒီအတန်ပေါ်မှာပဲသမာရိရှိမရှိအင်ရီထိုက်မထိုက်အဲ့ပထမဆုံးသိတာမြင်တာတယ်လို့ပြောပြ အဲ့တော့ကိုယ့်အတန်ကိုကိုယ်နားထောင်ကြည့်။ဒါတမာရီကိုယ်မနှောတဲ့မှာတမာရီအင်ဂျီတမာရီဘယ်လောက်ရှိမရှိဆိုတာတိုင်းတာနိုင်နေပေါ့နော်။ဒါမှမဟုတ်ဗဇက်ကဘယ်လောက်ပြောပြောပြောတဲ့အတန်ကိုနားထောင်လိုက်တာနဲ့သူပြောသလိုဟုတ်မဟုတ်ဆိုတာတိုင်းတာတစ်ခုနေနဲ့သိခွင့်ရ။ ဒီအတန်ကအတန်ကိုနားထောင်တာဒီအတန်ဘယ်ရလာတာလို့ဆိုတော့ဗဇက်ကလာတာပေါ့မနောကလာတာကျွန်တော်တို့ကဗဇက်ကတော့ထွက်တာတော့စကားပြောတော့အတန်ထွက်တယ်လို့ဒီလိုတော့သိတာပေါ့ဒါပေမဲ့ဒီအတန်ကဘယ်ရလာလဲမနောကတက်ကလာတာအဲ့တော့ဒီအတန်မနောကလှူရှားရင်ဒီအတန်လှူရှားတယ်မနောမငြိမ်ရင်ဒီအတန်မငြိမ်ဘူးဒါကြောင့်မလို့ကိုယ်စကားပြောမြတ်စွာဘုရား ဓမ္မဒိဋ္ဌိဓမ္မသင်္ကပ္ပပြီးတော့ဘာဟောခဲ့လဲဆိုတော့တမ္မဝါစာဓမ္မဝါစာဆိုတာတမ္မကောင်းစွာဝါစာပြောဆိုခြင်းကောင်းစွာပြောဆိုခြင်းဆိုတာအတန်းကိုကောင်းရမယ်ကံကောင်းရမယ်ဆိုတာအစိုးရလောက်တောင်မဟုတ်ဘူးအတ္တမအင်ဂျီတစ်ခုထိုက်နေရမယ်နော် ကိုပြောတာဆိုတာတွေကရှင်းရှင်းလင်းလင်းဖြစ်ရမယ်တည်တည်ငြိမ်ငြိမ်ဖြစ်ရမယ်တဲတဲကွယ်ကွယ်ဖြစ်ရမယ်သူကစကားပြောရင်ကိုလုံးနေတယ်လောနေတယ်ဒါပြောလိုက်မှန်းကိုတဲတဲကွယ်ကွယ်မသိဘူး
တည်တည်ငြိမ်ငြိမ်နဲ့မှန်မှန်ကန်ကန်မှန်မှန်ပြောရမယ်တဲတဲကွယ်ကွယ်ဖြစ်အောင်ပြောတတ်ရမယ်ကိုယ့်အတန်ကိုကိုကြည့်တော့ပြာရခတ်နေလားရှက်ပြပြဖြစ်နေလားအဲ့တော့ဘဂဝါတော်ဆိုတဲ့တမာရီအိန္ဒြေဘယ်မှာရှိတယ်ဆိုတော့ကိုယ့်အတန်မှာရှိအဲ့ဒီတိုင်းပဲအရဟတောကိလေသာကင်းတဲ့ကုန်စကားပြောနားထောင်ကြည့်သည်အစွန်းတွေကိုဆွဲပြီးတော့ပြောနေတယ်လားကိုချင်းစာပြီးပြောတာလားသူ့ဘက်ကိုယ်ဘက်နှစ်ဘက်ကြည့်ပြီးမျှပြောတာလားစကားပြောလိုက်တဲ့နဲ့အတန်ကဆရာကြီးလေတန်နဲ့ပြောတာလားနမိုးရှင်နဲ့အောက်ကနေတွန်းဆုံနေတဲ့တဘောတဘာဝနဲ့အတန်းကတွန်းဆုံနေပါဘောနော်ပြောတာလားဒါနားထောင်လိုက်တာနဲ့တိတာမြင်သားတယ်ဒါနောက်ပိုင်းကြတော့ပညာဆိုတာဒါကိုပြောတာအဲ့တော့ကိလေသာကင်းမကင်းဆိုတာလေဒီစကားပြောတဲ့အသုံးနှုန်းတွေသူ့ရဲ့အယူအဆတွေအတွေးအခေါ်တွေပေါ်မှာမူတည်ပြီးတော့သူအကြောင်းအကျိုးနဲ့ဆင်ခြင်ပြောတာလားအစွန်းလွတ်သွားပြီလားဒါတွေကနားထောင်တတ်ရင်ဒီစကလုံးတွေကဗဇက်ကထွက်တာမဟုတ်မနောကထွက်နေတာမနောမှာပဲပညာဆိုရဲ့အင်ဂျရီအင်ဂျရီဆိုတာကလောကမှာအနောက်ရှက်နဲ့တွေ့လို့ရှိရင်ဒီအနောက်ရှက်တွေကိုသူဘာဖြစ်လဲမတုံ့ပြန်တော့မင်းကလေးတယောက်လမ်းမော်လျှောက်သွားတယ်ဝိုင်းစားအင်ဒြေမရှိရင်ရှက်ကိုရှက်ကန်ဖြစ်နေအင်ဒြေရှိလို့ရှိရင်ဝိုင်းပြီးတော့စကြပေနဲ့လေအနောက်ရှက်ရှိပေနဲ့လေသူအင်ဒြေလေးမပြတ်ဘူးသူ့ကိုမထိခိုက်အဲ့ဒီတိုင်းပဲကိုယ့်ရဲ့ပညာအင်ဒြေထိုက်လာရင်လေဘုရုဘာပြောပြောကိလေသာကင်းနေပေါ့နော်လောဘငြိမ်းဒေါသငြိမ်းမောဟငြိမ်းပေါ့ပညာအင်ရဲ့ကိလေသာငြိမ်းတဲ့အင်ဂျရီလေးနဲ့ပြောရဆိုရလာတဲ့သုံးနှုံးတက်လာတယ်တညာမစွာတော့ဘူးမတုံ့ပြန်တော့ဘူးကိုပြောတဲ့ပြောတတ်တာလေးတွေပြောတယ်မပြောတဲ့မပြောတတ်ရင်လည်းမပြောတော့ငင်းခုန်ခြင်းဆိုတာမရှိဘူးငင်းခုန်တဲ့အဆင့်ကိုမရောက်ဘူးရှင်းပြတာပဲရှိတယ်ကိုတီးတဲ့ရှူတော်ကရှင်းပြတာပဲရှိတယ်သူတို့ဘာကိုလဲမှားတယ်လို့ဘရောမမဆွဆွဲဘူးဘလို့ပဲမြင်လဲဆိုရင်အော် तू ကဒီပေါ်မှာဒီလိုမြင်နေလို့ဒီရှူတော့ငါမြင်နေလို့ဒီလိုစကားမျိုးထွက်လာတာပဲလို့ तू ပြောလိုက်တဲ့အကြောင်းအရာကိုလည်းကျွန်တော်တို့ကမှားတယ်လို့ယူဆတာပေါ့ဒီရှူတော့ငါ तू စဉ်းစားလို့ဒီအတန်ထွက်တာ तू ကိုမှားတယ်လို့ကျွန်တော်တို့မစွတ်စွဲဘူးအဲ့တော့မှဒီရှူတော့ငါ तू ကြည့်လို့ဒီလိုမြင်နေတာအဲ့တော့ဒီလိုရှူတော့လေးရလဲပြောင်းကြည့်ပါလားကျွန်တော်တို့ကအကြံဉာဏ် suggestion လောက်တယ်မင်းမှားနေတယ်ဆိုတော့ဆရာကြီးလေတန်နဲ့ပြောမှာမဟုတ်ဘူးညဇောဗျာသူနဲ့အယူအဆမတူတဲ့ပြပိုက်တွေရှိလို့မင်းနဲ့စွန့်ငံမကြွခင်စောနေဝင်နေအလဘတလဘစကားပြောတယ်အလဘတလဘစကားလေးတွေပြောတယ်ဆိုတာလည်းဒီပညာနဲ့ပတ်သက်တဲ့ရှုထောင့်လေးတွေကပြောပြကြတာပါညဇောဗျာမင်းတို့မှားနေရလို့ဘရောမှာအပေါ်စီကမပြောတော့အကျိုးသင့်အကြောင်းသင့်လေးတွေပဲရှင်းပြသွားတာပဲရှိတယ်။ဒီရှုတော့ငါကြည့်လို့ရှိရင်ဒီလိုလေးတွေမင်းတို့မြင်လိမ့်မယ်။အဲ့လိုလဲကြည့်ပါလား။ဆိုတော့ဒီရှုတော့ပြောင်းပြီးတော့ကြည့်တဲ့နာလေးတွေကိုမြတ်စွာဘုရားကရှင်းလင်းတင်ပြသွားတာပဲရှိ။အခုကျွန်တော်တို့ဂျမငါမှန်နဲ့မင်းမှတယ်ငါသိတယ်မင်းကမသိဘူးဆိုတော့ဆရာကြီးတွေဆရာမကြီးတွေကိုက်ကြီးတွေဖြစ်နေကြတာဒါကစဉ်းစားကြအဲတော့ပညာကိုလည်းဘလို့ကိလေသာကင်းတဲ့ပညာကိုလည်းဘလို့သိနိုင်ဒီစကားပြောရင်သိတာပဲနော်အမလို့ဓမ္မဝါစာသိရေးကြည့်တယ်ကျွန်တော်တားနှစ်သက်လူတွေကစကားမပြောဘဲမနေနိုင်ဘူးဝစီပိတ်ဆိုတာလည်းအစွန်းတစ်ပါးရောက်သွားပြန်ပြောကြည့်ရပြောရင်လည်းတောပြောတောင်ပြောနဲ့အစွန်းတစ်ပါးပဲအဲ့တော့ကိုယ်ထဲမှာဘဂဝါဂုံဆိုတဲ့တည်ငြိမ်တဲ့စိတ်ကိုတည်ငြိမ်တဲ့
တင်းငိမ့်စွာပြောနိုင်တယ်လားတီတီငိမ့်ငိမ့်အေးအေးဆေးဆေးတမာရီဂုံကိုထဲမှာရှိရလားတမာရီတတိတွေရှိရလားကိလေသာကင်းတဲ့ပညာတတိတွေကိုထဲမှာကင်းရလားဒါကတမဝါစာမှာစကားပြောတဲ့အခါမှာဒါတွေသိခွင့်ရတာအဲ့ဒီတိုင်းမဲ့ဘဂဝါတော်အရဟတော်တမသမုဒ္ဒတဆိုရက်ဒီတမတမုဒ္ဒတဆိုတော့တမောရိညာဉ်ကြီးကတော့ကျွန်တော်တို့နဲ့လားလားမှမဆိုင်ဒါပေမဲ့လည်းကျွန်တော်ကဒီညာနဲ့ပတ်သက်လာရင်ဘာကိုနှစ်သက်လဲဆိုတော့အနတ္တညာကိုနှစ်သက်ဒါကိုနှစ်သက်တာပဲပြောတာအဲ့တော့ဒီအနတ္တညာလေးကိုကိုယ်တည်းကိုမြင်သွားလို့ရှိရင်ကိုယ့်ရဲ့စကလုံးတွေကအတ္တနဲ့စုပ်ကိုင်းပြီးပြောတာမဟုတ်တော့အကြောင်းအကျိုးနဲ့ပေါ့နော်အကြောင်းကိုအမြဲတမ်းသိသိပြီးတော့အကြောင်းဘက်ကနေအမြဲတမ်းကြည့်တဲ့ရှုထောင့်နေနဲ့ပြောရဲဆိုရဲလာတယ်လောကမှာကိုယ့်အတွက်ဆိုတာလောက်ဆရာမလုပ်ဘူးဆိုတာသိလာတယ်အများအတွက်လုပ်လိုက်တာနဲ့ကိုယ်ကပါပြီးသားဖြစ်နေဘာဖြစ်လို့လဲကိုယ်လည်းအများထဲမှာပါတာပဲယုတ်တည်နေနေဆိုတာအကုန်အတူတူပဲကိုယ်လည်းယုတ်နေသူလည်းယုတ်နေဆိုတာအဲ့ဒါစာလိုပဲရှိတယ်အချက်လက် information knowledge ပဲ vision တွေရှိတယ်ဉာဏ်နဲ့ဒသနာဝိသုဒ္ဓိဉာဏ်မြင်စင်ကြယ်တယ်လို့ခေါ်တယ်အဲ့တော့ဒါပေမဲ့လည်းမြတ်စွာဘုရားရဲ့တရားတွေမှာသိတယ်မြင်တယ်လို့ဆိုတယ်သိတယ်မြင်တယ်ဆိုတာ knowing and seeing knowledge ဉာဏ်ဆိုတာသိတယ် knowledge vision ဆိုတာမြင်တယ်အဲ့တော့ကျွန်တော်တို့ကအချက်လက်တွေကိုသိပြီးအမြင်ပြောင်းရမယ်အခုကအချက်လက်တွေသိပြီးနဲ့ကျွန်တော်တို့ဘာဖြစ်နေလဲအမြင်မပြောင်းအတ္တမြင်မပြုတ်ဘူးငါသူယောက်ျားမိန်းမဆိုတော့ရှုတော့ငါပဲအမြဲစဉ်းစားနေတယ်အဲ့တော့ကိုယ့်အတွက်ဆိုတာမရှိဘူးအမြင်ရဘယ်လိုလဲအားလုံးအများတော်လိုလိုက်တာနဲ့ကိုယ်အဲ့တဲ့ပါပြီးသားဖြစ်သွားအဲ့တော့ကိုယ့်အတွက်တသက်စဉ်းစားနေစရာကောင်မလိုဘူးသဘောပေါက်လာလေကောင်းလေတောင်ရဖို့ကလေတွေလုံးလိုက်လေကောင်းလေတန်းဖြစ်အောင်ဝိုင်းလုံးလိုက်တာနဲ့ကိုယ့်အတွက်ကတသက်လှုပ်စရာမလိုငါအတွက်လေကောင်းလေတန်းလေငါရအောင်ရှုမယ်လို့ဒီလိုနားလဲသွားတာဒါပေမဲ့စာပေမှာပြောကြဆိုကြကြတာအများအကျိုးဆောင်ကိုကျိုးအောင်ကျွန်တော်တို့ကဒီကိုကျိုးနဲ့ကိုမလွတ်နိုင်ဘူးငါနဲ့သူနဲ့ကိုမလွတ်နိုင်ဘူးဒါလောကစကားတွေလက်တဲ့ဒီလိုပဲရှိနေတာပဲအတ္တဣတ္တပရိတ္တကိုကျိုးသူကျိုးကိုကျိုးစွန့်နေတော့အများအကျိုးဆောင်ကိုကျိုးအောင်ဆိုတော့ဒီအစွန်းနှစ်ပါးတွေကလောကရဲ့သဘောကမလွတ်ဘူးဒါပေမဲ့အနတ္တဆိုတဲ့ဉာဏ်အမြင်လေးတစ်ခုကိုရလာရဲ့အဲ့လိုစဉ်းစားတဲ့အလေးချက်မရှိတော့ကျွန်တော်ကလွယ်လွယ်ကူကူပြောခဲ့တယ်မြတ်စွာဘုရားတရားတွေက different ကနေ the same မတူညီတဲ့သဘောကနေတူညီတဲ့သဘောဆိုတာ knowledge သဘောကိုပြောတာသိသွားပြီသိသွားရင်ဘယ်လိုဖြစ်လဲအမြင်ပြောင်းသွားပြီလောကဘောမှာလောကဘောမှာじゃအမြင်နဲ့သွားတာပဲလောကဆိုတာမျက်စိနဲ့မြင်နားနဲ့ကြားပြီးတော့ဒီပေါ်မှာပဲကျွန်တော်တို့ကနေရထိုင်ရတယောက်နဲ့တယောက်စကလုံးနေနဲ့ဝတ်တည်နေပဲဆက်သွယ်ရတယ်ဒါကလောကဘောမှာဒီလိုအမြင်ပြောင်းသွားဒါပေမဲ့အမြင်ပြောင်းတယ်ဆိုတာ knowledge နောက်ခံသိပြီးမှပြောင်းလို့ရတယ်။သိတယ်မြင်တယ်တဲ့စာပေမှာတေချာရေးပါတယ်စာပေလေ့လာတဲ့လက်ကြည့်ပါအင်္ဂလိပ်လိုလဲ knowing and seeing ဒီ body ဘယ်ခုဆိုရရှိတယ်အမေရိကန်ကြီးပါဒီဟိုမှာဘုန်းကြီးဝတ်ပြီးတော့ဗုဒ္ဓစာပေတွေကို translate လုပ်နေရပါသူတို့ဆိုမြင်သူ seer s e e r နဲ့ပဲတော့မြင်သူအနေနဲ့ seer အနေနဲ့ပဲပြောကြတယ်မြင်သူသိသူ knower and seer ဒီလိုပဲရေးပါတယ်ကျွန်တော်တို့ကသိသူမြင်သူအဲ့တော့မြင်သူဖြစ်ဖို့အရေးကြီးတယ်မြင်နေဆိုတာဘယ်လိုမြင်သွားတော့လောကထဲမှာသစိမ်းမြင်သွား different ကနေ the same အဲ့တော့ကျွန်တော်တို့မှာပုံကိုယ်တ attva တွေငါးတွေသူတွေနဲ့ပေါ့နော် different နေဖြစ်နေငယ်ရဲသူကြီးသူမိဘတွေသားသမီးတွေမြည်တွေမြစ်တွေပေါ့လူရွယ်လူလက်လူအိုပေါ့အမျိုးမျိုးပေါ့ဒ
အဲ့ဘယ်မြတ်စွာဘုရားကသဘာဝတရားထဲမှာမသိတတ်တဲ့ယုံနဲ့အသိတတ်တဲ့နာမရှိတယ်ဆိုတော့ဒီယုံနဲ့ကဘယ်လိုစည်းရင်းရင်းမြေတဲ့ဘာပြုလို့လဲဆိုတော့သူကဥနာသိပြင်းနေတာတဲ့ဒီဥနာသိကိုလူတိုင်းကြားဖို့ပင်နဲ့ကိုယ်နဲ့မဆိုင်တယ်လို့လို့ပေါ့နော်စိတ်ထဲမှာစကလုံးပေါ်ဝတ်နေတခုအနေနဲ့အသိသိနေတာဥနာသိဆိုတာကိုယ်ခန္ဓာကိုယ်ရဲ့တင်းကြိုင်နေ ချင်းမြိုင်းပြေးနေအခုလဲတင်းချိုင်းပုံနေရဘူးကိုကတရားနာနေရမတင်နဲ့ကိုကသာတရားနာနေရလို့တင်တာဒီခဏကိုကြီးရပါဦးတင်းချိုင်းပြေးနေတာဒါကတရားနာတာတတ်တင်းချိုင်းပြေးနေတာတတ်တတ်ဖြစ်နေတယ်မှတ်တာနော်နည်းလွယ်လေးရတော့တရားနာတယ်ဆိုတာဘာလို့တာလဲဆိုဒီခဏကိုကြီးတင်းချိုင်းပြေးနေရဆိုတာသိဖို့ပဲတရားနာနေရ တရားအထုတ်တဲ့ဇာလက်ပါလို့အဲ့ဒီတရားအထုတ်တဲ့အချိန်မှာပဲဒီသင်ဒီယုံနဲ့ခန္ဓာရပဲပြင်းနေတယ်သင်ချိုင်းမပြင်းနေတာပဲအဲ့တော့ယုံနဲ့ခန္ဓာကိုသင်ချိုင်းပြီးတာနဲ့တရားအထုတ်တာနဲ့အတူတူပဲတရားအတတ်မဟုတ်ဘူးအဲ့ဒါအတိအောင်အထုတ်နေတယ်အဲ့ဒါအတိရင်ပြီးတာပဲဥပမာလေးတစ်ခုပြောပြပါမယ်ဒါလေးက လူလည်းပိုင်းတယောက်ပါသူ့မှာသမီးလေးရှိတော့အကြောင်းတိုက်ဆိုင်တော့ဒီသမီးလေးသူကထိန်းနေရအဲ့မဲ့သူကတရားလုပ်ချက်တရားလုပ်ချင်တော့ဒီသမီးလေးထိန်းနေရတာသူ့အတွက်ကတရားလုပ်ခွင့်မရဘူးပြင်အဲ့တော့ကျွန်တော်လာပြောတော့ကျွန်တော်ဘာပြောလိုက်မင်းအဲ့ဒီတရားအားထုတ်ချင်နေရဲ့လောဘလေးကိုစွန့်ပြီးတော့သမီးလေးထိန်းလိုက်ကွာလို့အဲ့ဒါမင်းတရားပဲလောဘဆွနာလိုရင်းလေးလို့ ဆိုတော့ဘုံနိုင်ကမမြင်နိုင်ဘူးတရားအသက်သက်ဖြစ်နေတော့တရားလေးအထုတ်ချင်တယ်အဲ့တော့ဒါပေမဲ့လည်းသမီးလေးထိန်ရမယ်ဆိုတော့သူတရားအထုတ်လို့မရဘူးဖြစ်အဲ့ဒါသူစိတ်တယ်ဇနိုးစနောက်ဖြစ်တာပေါ့နော်တရားအထုတ်ချင်းသမီးလေးကလည်းထိန်ရအောင်မယ်တရားအထုတ်လို့ကမရမဟုတ်လေမင်းတရားအထုတ်ချင်တဲ့လောဘဆွန့်ပြီးတော့သမီးလေးထိန်လိုက်လေအဲ့ဒါတရားပဲလောဘဆွန့်တာတရားလေလို့ဆိုတော့ဘုံနိုင်ခြင်းဒ
Leo, the Artogen and Loba, son like Dana, he has the option near Lunyan, Mamma, me, Mutinarua. I don't have the Amatoya, boo, so that Cocusa, Labiano, Amatea, Luchim, and Langatea, Atoqua, mea, boo, so that. No, not a man, boo, by Aradi, I feel Labiano. Sura Dania. The Amoha, so that. Pompe needed a moundu, my pen and lotion. Tinali will launch a light. You know, you know, I'm sure that they are we lose in Twim, below we do Twasha at any amount of Twim. Who they are below we will meet Twasha, Matu, Pabulu. Now joke Canada, now joke Canada of any other daughter, you know, Matu. They are the one, Matu. You know, I did look joke. Pabulu, now joke Canada, O Dima Madida. I don't. Yeah, I told you that the Millie letting out mess or do my docker, Mahuli. May they are touching us or our lover son. They are touching a lover son with the Millie thing at the Abbey. Ah, Chachin, me and Nora, the Bobo. Georgian, you know, a DTR, so let that daughter so kind. You know, a lover got so kind at the world of our lady. Power legal pure, Mimi and I get it. The eye at the water power. Down bar leather, another yam. Another, I love Nata so I sa your de yellow, well, you know, sa your dream, and Namian Nashi, you know, Dali, Joga. Namian Nashi, Dabi, imagine or Rua. Tinamian Naga. Leon Biolusi, Sanja Menaku. If you tell you letting her as Sayodrega, I mean Namian Nashi. I'm a Muni Alessandra Mabin. I damn a qual, I done another, Tavel Locare. Tavi met Dua Sam Yena, Namiena Luba, who am in the Bemian Biangora. I don't do theatre at the college at a Locando, Tayo Tatin, Namiena, she a Lugomati. In Namiena, Alessandra Mabina, who were qual. Jaumia, Longwa Sanjem, 360 degree qual, who were the Babu, Pietua. How would you know Runya, Mamma, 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 Mamma,
နမျက်နာရှိတယ်အဲ့ဒီနမျက်နာလဲစัญญမဲ့နှစ်ခုဖြစ်တယ်အတ္တနဲ့အနတ္တကလည်းဒီစာရွက်ပြီးတော့အနတ္တဆိုတော့တပြင်းစာရွက်တွေ့ရမြာဖြစ်မလားဆိုလိုက်ရှာနာမဟုတ်ဘူးအဲ့စာရွက်တွေ့ရထဲပဲတမျက်နာဖြစ်နေရဆိုတော့အကြောင်းအရာတိုင်းကိုပဲစဉ်းစားတာနှစ်ခုနှစ်ခုကျွန်တော်တို့ကစဉ်းစားတတ်ဘာဖြစ်လို့လဲကုန်မမမြင်တာကုန်မမသိသေးတာဒီလောက်ပါတာ ဒါကြောင့်မလို့ဒီအနတ္တညာအနတ္တညာဆိုတော့ဘာလို့နှစ်သက်တာလဲဆိုတော့အဲ့ဟာကြောင့်မို့ကျွန်တော်နှစ်သက်တာဒါကိုနှစ်သက်တာနဲ့မတူဘူးတရားနဲ့တရားကကျိုးကအနေဆာကိုနှစ်သက်လို့တရားထိုင်ဖြစ်ဖြစ်မြင်တာလို့သူနှစ်သက်ရဲ့နှစ်သက်တို့ကစင်းရဲတွေကိုတွေးလို့ဒါနှစ်သက်ရဲ့နှစ်သက်မှာဒါဘဝဘဝတိုင်းမှာကိုထုံးလာတဲ့အထုံနဲ့ကိုရဲ့အားထုတ်ခဲ့တဲ့နှစ်သက်မှုပဲအတရဆိုလို့ပေါ့ကျွ
ောင်လေးတွေကကိုယ်စိတ်ထဲမှာပေါ်လွင်ထင်ရှားခဲ့တာပေါ့နော်ဉာဏ်ထဲမှာအဲ့တော့ဒါမှမဟုတ်ဓမ္မသမုဒ္ဒောဆိုတာကိုကျွန်တော်နှစ်သက်တဲ့အနတ္တဉာဏ်နဲ့ဖွင့်လိုက်တာပေါ့နော်ဒါတော့ကိုယ်ပိုက်ကိုယ်ရဲ့ကိုယ်ကြိုက်တာဖွင့်လို့ရပါတယ်ကိုယ်တင့်သက်တာနဲ့အဲ့တော့ဒီနမောတ္တလေးကိုပဲကိုယ်ထဲမှာသမ္မာဝါစာကောင်းစွာပြောတဲ့ရှုထောင့်ကနေပြီးတော့ဒီအတန်ထဲမှာတည်ခြင်းမှုတည်ငြိမ်မှုအေးချမ်းမှုဆိုတဲ့တမာရီဒီရှိပလားကိုယ်အတန်ထဲမှာပဲကိုယ့်အကိုအတန်သွင်းနားထောင်ကြည့်ခုမနေ့ပိုင်းလဲကျွန်တော်တို့အဖွဲ့တွေတရားပြောခွင့်လေးတွေရနေတာတရားပြောခွင့်ရတဲ့ပြင်ဒီအတန်တွေကိုဖမ်းပြီးတော့လဲအများကိုလွှင့်ပေးနေတာကိုယ့်အတန်ကိုပြန်နားထောင်ခွင့်လဲရပါတယ်ကိုယ့်အကိုတော့တတ်တတ်လှုပ်ပေးစရာမလိုပါဘူးအခွင့်အရေးတွေရနေတယ်ဒီအတန်ထဲမှာတည်ငြိမ်မှုအေးချမ်းမှုတီချီမှုတွေပါဗလားကိုယ်တန်ထဲမှာနောက်တစ်ခုကကိုယ်တန်ထဲမှာပဲကိလေသာကင်းတဲ့သဘောလောဘဆွတ်တဲ့သဘောဒေါသဆွတ်တဲ့သဘောမောဟဆွတ်တဲ့သဘောတွေပါဗလားအဲ့ဒီတိုင်းပဲကိုယ်တန်ထဲမှာပဲပြောတဲ့စကားလုံးတွေထဲမှာပဲဒီအနတ္တဉာဏ်ဆိုတဲ့သဘောတဘာဝတွေပါနေဗလားဆိုတာကိုယ့်အကိုကိုယ်ပေတယ်နဲ့ကိုယ်တိုင်းလို့ရကြတာပဲအဲနမောတ္တသာဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တဆိုတာကျွန်တော်တို့ငငယ်လေးကရွတ်လာကြတာဒါပေမဲ့ကျွန်တော်တို့ကဒီဝိပဿနာရှုတော့ကနေပြီးတော့လူစိတ်ထဲမှာမပေါ်လွင်ခဲ့ဘူးပေါ့တရားဆိုတာနောက်ကြအရာရာပေါ်လွင်လာတာပဲဟုတ်ပြီအဲ့တော့ဒီထဲမှာကျွန်တော်တို့ကကိုယ်ထဲမှာတမာရီလည်းရှိရမယ်အဲ့ဒီတမာရီရှိကြအောင်ဘယ်လိုသိကိုယ်တန်နေကိုသိနိုင်တယ်ကိုယ်တန်ကိုနားထောင်ကြည့်ကိုယ်တန်ဆိုမနောလာတာလေပါဇက်ကလာတာပုံကိုလည်းမဆိုင်မနောဆိုနောက်တစ်ခုကကိလေသာကင်းတယ်ကိလေသာကင်းတယ်ဆိုတာလောကသဘာဝအိမ်မှာမတိတတ်တဲ့ယုံနဲ့တိတတ်တဲ့နာမည်ရှိတယ်ဓာရီကလည်းစွဲလို့မရဘူးဘာပြုလို့လဲသဘာဝဖြစ်နေသဘာဝဘ ᱹ ပိုင်လဲဘ ᱹ မမပိုင်အဲ့တော့ဘ ᱹ မမပိုင်ဘူးဆိုတဲ့အတိအဓိကနော်ဘ ᱹ မပိုင်လို့မရဘူးသဘာဝတရားတွေမှာမတိတတ်တဲ့ယုံနဲ့မတိတတ်တဲ့နံကျွန်တော်ကဒီဘ ᱹ မမပိုင်ဘူးဆိုရင်အနတ္တသဘောကိုနှစ်သက်လို့ယုတ်တိနဲ့နေရာဖြစ်တိုင်းပြည့်နေတယ်ဆိုရံကင်းစိသမုဒိယဓမ္မသဗ္ဗရဏနိရောဓဓမ္မဓမ္မဆက်ကြမှာအရှင်ကုန်နေညာဖြစ်ပြည့်တိုင်းတိုင်းပြည့်နေတယ်ဆိုတဲ့ဟာနှစ်သက်ပြီးတော့လည်းဒါတရားရတာပါပဲရှင်သာရိပုတ္တရာဤလိုရေဓမာဟေတုပ္ပဘောဝတေတံဟေတုံတထာကရောအာဟဖြစ်သည်မြတ်တရားတိုင်းမှာအကြောင်းရင်းငံရှိတယ်ဆိုလည်းတရားရတာပါပဲမိမိနှစ်သက်တဲ့ဟာနဲ့တရားရတာဒါမြတ်စွာဘုရားဟောကြားခဲ့ပြီဘာဟုသိသွားတာလဲသဘာဝတရားဤကိုသိအဲ့တော့အင်္ဂလိပ်လိုပြောလို့ရှိရင်ဘိုးလွယ်တယ်မြတ်စွာဘုရားရဲ့တရားတွေကဘာအတွက်သင်တာလဲမြတ်စွာဘုရားရဲ့တိချင်ဘာလဲ what's the teaching of buddha လွယ်လွယ်လေးဘာမှအများကြီးပြောနေစရာမလိုဘူး the lord of nature သဘာဝတရားရဲ့နိယာမတွေပဲသင်သွားတာပဲကိုယ်ဝေရတခုမဟုတ်ဘူး not the religion ကိုယ်ဝေတဲ့ဘာသာရပ်တခုမဟုတ်ဘူးကျွန်တော်တို့အသိဉာဏ်တွေဖြစ်စေတဲ့ဘာသာပညာရပ်ပဲဘာသာရပ်ဆိုရ religion မဟုတ်ဘူး
Pinyaya is a subject. And the law of nature, the Bawa Diyaya Niya Mariko, Tendwara, the Masajaro, Nata Lakana, the Praisa, the Mopat, Madri Brana, the Patano, Dari Pitwarapo. The law of nature, would you look in Bia, the Lujanonia, and Mama Pogget? Uwe and in a piazza, my damn be a tangroja rabbit. Obi, yes, we did the Bawa Diyaya Niya Masu at the message and Nata Lakanado. Praise at the Mopati Madri Pranado de Patandi the Nari, so a lot of nature you did and Babshi Lelo, the nature of no self. Pine Lumia at the Bawa Diyaya, did the Bawa Diyaya, Pine Lumia, ooh, no self, non self. Pine Lumia was a tigor of it. Adap you got another mean what of it. I'm just so happy. I eat. The out is get alone alone. The law of nature, the dualogy, and Bab the Boba dualet, the nature, the Bawa Dia, nature of non self. No self. Self so a machine with the Bawa Dia, Pine Lu, Bruma, Pine Dulemishi, Pine Lulemia, who's red. Ah, did I have it? I bought my beast to be up. Local of Mienwara. Alma Balezo, a jaune, a Joe Senwemu, a jaune, a Jure Mabu. Senwemu, relation between cause and effect. Baru, a law pieta, a lot of relation between cause and effect. Lord Kupieta, you cause and effect relation Mabu, Bapieta, Nia Matakupieta, Lord Kupieta. Echinado, you look pine mine charger, pine mine 99 say tema. My ball room. Sagabio, come up, Pepia, Dada, Shinstin, Lin, Titi, Yang Yang. Jay, Yang Yang. Jay, Yang Yang, Yang Yang, sir. That I hope you're a conference. Go then, Emma, go by Shilia, conference Shilia. Jay, Yang Mushit, Bane, Yang Yang, Pinyan, Yang Yang, a thief, Yang Yang Yang. Love and a yea namo, doda and a yea namo, mohan a yea namo, pinyan a yea door. Pinyan a yea and a dao coffinus tata look on, Myama lua, Pali lua tata, Myama lua, Yongchi mu, trust, Shetwa, Yongchi door. No? Hey, no. Im yaswa vya ye, tia But well, so the Ari Pizum Dalushi. The Mari Pizume Kilida Kinare Arhan that did it. Pizume Another Amini Yamis, Miss Singer Cutting and Yima, quite me a Piatana Alum, a Shinto Nepa. Shinto Nana, so a Logan in a Buddha, me Piatana Hold on. Mean to a Jamaria, me Piatana look, Europe. Piatanalo, you might know a shimu as Sinsania did it. Among Sura Piatana, she and Janadi among Oshimu Josani. Yes, I fear among a Piatanama, Ure, Fabulule. May a lily machine look quiet. I don't lily lily shame it. Among Sura Piatana, she my machine, I read. May I'm below my ballon, a limb, a Piatana among which Twashin will move Ure. May a limb looked at it. May a jump she am at it. ပြဿနာရှင်းဖို့မကြိုးစားနဲ့တဲ့ရှုပ်တာကိုရှင်းစရာမလိုဘူးတဲ့ဒီအကြောင်းလေးဖြစ်လိုက်တဲ့နဲ့အရှုပ်ကိုမရှိတော့တာလို့ရှင်းစရာအရှုပ်ကိုမရှိဒါကိုရူကော့စ်ကိုပယ်တယ်လို့ခေါ်တယ်စာပေကအနုတ္တယကိလေသာလို့ခေါ်တယ်စာဤပေဤဖြစ်နေလို့ကျွန်တော်တို့အနုတ္တယကိလေသာ 9 ဒါရီရတတ်တဲ့တင်ရသေးတယ်အဲ့ဒါတပ္ပညုတဉာဏ်ကြီးနဲ့အခြေအခြေဟောခဲ့တာပဲဒါပေမဲ့ဒါရီပယ်ဖို့ကြလဲဒုက္ခရောက်နေမြန်ရောညာသင်ဆက်ချောက်ပါရောဟာဘလို့လို့နိုင်တော့မှာတော့ဘလို့လို့ချင့်ကတ်နိုင်တော့မှာတော့ဒါတပ္ပညုတဉာဏ်ကြီးပဲကိုယ်နဲ့လာလတ်မှာမဆိုင်ဘူး knowledge ပဲ အဲ့မဲ့ကျွန်တော်တို့အဲ့ကဒီအားလုံးကိုကျွန်တော်တို့မလုံးနိုင်မဟုတ်ဘူးဆရာတော်ကြီးပြောတော့ဒီညဉ့်စဉ်16ပါးရှင်သာရိပုတ္တရာကြီးပဲသိတာကွာဒါတို့ကဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆိုညဉ့်3ညဉ့်လောက်ဆိုတော်ပြီဒီလောက်နဲ့ရတာ
အဲ့တော့ကိုနဲ့ကိုတိုင်းရှိပေါ့ကိုနဲ့လိုအပ်တာဘလောက်ကိုကိုတိုင်းရှိကိုကိုသိရမယ်ပေါ့နော်အဲ့တော့ဗာလိပြောချင်တာလဲဆိုတော့ဒီနမောတ္တတလေးကိုပဲဒီအတန်ကနေပြီးတော့ဆရာပြောချင်တာခံစားတတ်တယ်ဆရာဒီအတန်ကိုခံစားတတ်တယ်အတန်တစ်ခုကြာရင်ဒီအတန်ထဲမှာတမာရီရှိမရှိကိလေသာကဲမကဲအနတ္တဆိုရက်ဉာဏ်မြင်ဖြစ်မဖြစ်ဆိုတာဒီအတန်ကိုနားထောင်ရင်လည်းစိတ်ထဲမှာသိကွင်ရဒီအတန်ကိုခံစားတတ်တယ်ဒါမလို့ခံစားတတ်လားလို့ပြောခံစားတတ်လားဆိုတာလည်းဘာဖြစ်လာလဲဆိုဝေဒနာကိုယ်ထဲမှာပေါ်လွင်ထင်ရှားလာအရင်တော့ဝေဒနာတွေကမပေါ်ဘူးကိုကအချက်လက်တွေနဲ့ဆရာကြီးလို့လို့ data analysis လုပ် analyze လုပ်ဒါကြောင့်မလို့မြတ်စွာဘုရားရဲ့တရားတွေကဒီနမောတ္တဗကောတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တလေးရွတ်လိုက်ရင်းနဲ့ပဲကိုယ်တန်ထဲမှာတည်ငြိမ်မှုတမာရီရှိရဲ့လားကိလေသာကင်းတဲ့သဘောတဘာဝတွေပါရဲ့လားအဲ့ဒီတိုင်းမှာအနတ္တအမြင်တွေရောဒီထဲမှာရှိရဲ့လားဆိုတာဒီနမောတ္တဗကောတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တဆိုတဲ့မြတ်စွာဘုရားရဲ့ဂုဏ်တော်လေးကိုရွတ်ဖတ်ပူဇော်ကြရင်းနဲ့ဒီဘဝမှာပဲမညာဘုရားနဲ့နိဗ္ဗာန်ကိုလင်းမြန်စောစောမျက်မှောက်ပြုနိုင်ပြီးတော့ကိလေသာဒုက္ခခတ်သိမ်းခြင်းနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါသည်လို့ဆုတောင်းရင်းနဲ့ဤကုန်းချုပ်ပါတယ်။သာဓုသာဓုသာဓုဒီနေ့တရားဝဲကိုဆုတောင်းများဝေပြီးရနာကြပါသည်။ဤတို့ပြုရမြတ်ဘုံညကြောင့်ချမ်းမြေ၏ကြီးအေးမဲမိသည်ခြေဒီထုတ်ချောက်လမ်းမကောက်ပဲတောင်းရပါလို့ဒုဒုဘဝကျင်လေရလေဒုက္ခဝိရံယမ္မဟေပေါင်းမကောင်းဟုသမျှမတွေ့ရပဲသဗ္ဗဣစ္ဆာမင်္ဂလာကိုရွေးကားတရန်ရစေသောယနေ့ယခုပြုပြုသမျှမြတ်ဘာဂကုမိဘဇယမြို့တဟာနှင့်ဘုမာဆောင်ကြဘုဇောင်းနကအရင်စား၍ခြေသမျှလုံးစုံဘုံ31ခြေဖြင့်သမျှဝေနေရသူကြာကြပါသေးအင်္ဂဝေတိမြတ်တွေတာတုပေါ်စေသောကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုဗုဒ္ဓသာသနာသီရံဒိဋ္ဌတုဗုဒ္ဓသာသနာသီရံဒိဋ္ဌတုဗုဒ္ဓသာသနာသီရံဒိဋ္ဌတုဗုဒ္ဓမြတ်စွာသာသနာယောဝနိတေလင်းစေသောဗုဒ္ဓမြတ်စွာသာသနာယောဝနိတေလင်းစေသောဗုဒ္ဓမြတ်စွာသာသနာယောဝနိတေလင်းစေသောသာဓုသာဓုသာဓုဒီနေ့တရားများကိုဟောကြားပြပါသောဆရာအထူးကျေးဇူးတင်ရှိပါတယ်။